ပညာမှာပေါ့เนาะပကြီးပညာမှာတော့ဟိုတက်ကနစ်ဆိုတာလဲအရေးကြီးတဲ့အစိတ်ပိုင်းတစ်ခုပါပဲပကြီးဆရာတိုင်းဟာကိုပိုင်တက်ကနစ်ဒါကိုလိုချင်ကြတယ်ဒါကိုလဲရှာကြတယ်ကိုပိုင်တက်ကနစ်ကိုပိုင်ဟန်လေးတွေကိုရှာကြတယ်အဲ့ဒီမှာမှအခုရေးထားတဲ့တက်ကနစ်ပေါ့เนาะဒါသွားပြီးတော့ကိုဗစ်ကာလတွေမှာဒါလေးကိုသွားတွေ့တယ်ပြီးတော့တက်ပြီးတော့ရေးကြည့်တယ်အကာကလေးနစ်ကာလေးပေါ့ရေးကြည့်
ဟိုကျေလက်တင်တတ်ပါလေရေးရတာဟိုပြိတ္တလေးတော်တော်လေးလက်ခံအောင်တွေ့ရပါတယ်အဲ့ဒီမှာမှတခါနုကာရေးတာပေါ့နော်နုရေးတဲ့ဥစ္စာကိုဘာကြောင့်နုကေရေးရတယ်လဲဆိုတာကိုနောက်တစ်ခေါက်ကြုံကြရင်ကျွန်တော်တင်ပြပါမယ်